ပြည်ထောင်စု2018ခုနှစ်က AR တိုင်းဒေသကြီးရှိမြို့နယ်အနှံ့အပြားကနေမွေးရည်ဆေးအမှုပေါင်း100ကျော်ဖန်ဆီးရမိခဲ့တယ်လို့သိရပါဗျ။မွေးရည်ဆေးအမှုပေါင်း100ဖန်ဆီးရမိခဲ့ပြီး2019ခုနှစ်ကထက်တစနီးပါးပိုမိုဖန်ဆီးရမိခဲ့တယ်လို့တိုင်းရဲတပ်ဖွဲ့မှူးချုပ်မှရရှိတဲ့စာရင်းများအရသိရပါဗျ။ AR တိုင်းဒေသကြီးရဲတပ်ဖွဲ့မှဒုရဲမှူးကြီးထွန်းရွှေက AR တိုင်းအနေနဲ့ကတော့မွေးရည်ဆေးဝါးကိုထုတ်လုပ်တဲ့နေရာတော့မဟုတ်ဘူး။ဆက်ဆက်နေတဲ့ဒေသတွေကစိတ်ဝင်လာတဲ့သဘောရှိပါတယ်လို့အခုလိုပြောပါတယ်။ကျွန်တော်ရေတာဖို့ရင်မပြည့်တောင်းနေမှာတကယ်မူရစီဝါအနေတာရီကကိုရေးဆိုတာလည်းပါတယ်။ဒီမှာကျတဲ့ညီကတကယ်ကိုခောင်းနေနေတာဒီပါတော့။ဒီရောက်တိုင်းနေလဲရတော့ဒါမူရစီဝါကိုထောက်ရောက်တဲ့နေရာတော့မဟုတ်ဘူး။ဒါပေမဲ့ဒီကျွန်တော်တို့ဒီရောက်တိုင်းနဲ့ဆက်ဆက်နေတဲ့နေတိုင်းတွေကနေပြီးတော့ဖိတ်ဝင်ရတဲ့သဘောမျိုးပဲရှိပါတယ်။ဒါနဲ့တက်ဖို့ရတော့ဒါပန်းစီရတာကျွန်တော်တို့ယူကြတော့နောက်ပြီးဆိုတော့ဒီမူရစီဝါတက်တဲ့တော့ဒါသုံးဆုံးမှုရှိအောင်လောက်ထားကြီးမပြအောင်ယောက်ျားကြီးမပြအောင်ဒါမင်းကြီးကစူးစူးနဲ့မိကြီးကလောက်ထားကြီးပြီးနေတာပြည့်ပြည့်ကြာပေါ့ဒါပြည့်ပြည့်ကြာကြီးရဲ့ဆိုတော့ဒါဖန်ဆီးရမိကြတဲ့ကျွန်တော်တို့ဆွဲခါဆွဲခါလူတွေဒါကျွန်တော်တို့အငေးမပြတ်တာအထုတ်ကြမှာကျွန်တော်တို့ပြညာပြီးဆောင်ရနေပါတင်ပါကြတော့ကျွန်တော်စာပင်ကြောင်းတွေနောက်တော့ဒီလေဒီကအစီပေါ့အမှမပြင်ကြစင်ကြီးဟောပြောရဲဆောင်နေနေကြီးမင်းကြီးကလည်းပတ်သက်တဲ့အသိပညာတွေအဲ့ဒီဒီကကျွန်တော်ခေါ်ရနေပါတယ်။ဒါကလက်ကားစာဆောင်လေး။နောက်စူစာတို့ဆိုင်းပုတ်တို့ကအများကြီးညင်တာအောင်လည်းကကျွန်တော်တို့လိုက်တယ်တော့ဆိုက်ကူရတာဆောင်ရပြည့်စုံပါတော့။အေရီတိုင်းဒေသကြီးမှာပြီးခဲ့တဲ့2018ခုနှစ်အတွင်းဘိန်းဖြူ 3.89 ဂရမ်ဆေးကြော 215.99 ဂရမ် WY ဆေးပြာ 19,448 ပြာ ice 16.14 ဂရမ်ရတက်ဖွဲ့မှဖန်ဆီးရမိခဲ့တာဖြစ်ပါတယ်။အေရီတိုင်းကတော့ဝင်းလန်းထွက်လန်းကရေလန်းနဲ့ကုန်းလန်းနှစ်ခုရှိပါတယ်။ဒီနှစ်ခုကနေပဲစီးဆင်းတဲ့သဘောရှိတယ်လို့ဒုရဲမှူးကြီးထွန်းရွှေကသုံးသပ်ပြောကြားပါတယ်။အေရီတိုင်းကဒီဝင်းလန်းထွက်လန်းကရေလန်းနဲ့ကုန်းလန်းနှစ်ခုရှိတယ်လေ။ဒီနှစ်ခုကနေရောပဲစီးဆင်းတဲ့သဘောရှိပါတယ်ဟော။2019ထွက်လန်းမှာဒီမူးစီဝိုင်းပတ်သက်ပြီးတော့ဒီမူးပါတီဆောင်ရနိုင်ဦးပဲကျွန်တော်ခုနပြပြလို့ပဲ။တိုင်းပြည်ရဲ့မှာလည်းဒီမှာကျွန်တော်မူးစီဝိုင်းပါတီနဲ့အပွင့်ငွေတွေကိုလည်းကျွန်တော်တို့ဖွဲ့စည်းဆောင်ရတာလေ။အမူကြီးသူတပ်ဖွဲ့ဝင်နေတယ်ဒါကျွန်တော်တို့ပြီးကောင်းတော့အပြင်မပြတကင်းပလေကြီးကပါတီရမီကိုဒါဆောင်ရွက်ပါတယ်နောက်တစ်ခါကျွန်တော်တို့နေနေကရေးတပ်ဖွဲ့တွေလည်းဒီနည်းရပါတယ်ကြီးရယ်ဒီတပ်ဖွဲ့ဝင်တွေလည်းမပတ်သက်ဘူးကျိုးရတာဟိုနေတော့ကိုယ်ဝပြီးတော့ပါတီဆောင်ရွက်ရမီကိုဒါကျွန်တော်တို့ဆောင်ရွက်နေပါအေရီတိုင်းဒေသကြီးနိုင်မြို့နယ်26မြို့နယ်ရှိသည့်အနက်ပြီးခဲ့တဲ့နှစ်အတွင်းတာပေါင်း၊ကြုံပြော၊ငပူတော်၊လေးမျက်နှာ၄မြို့နယ်မှလွဲ၍ကြံမြို့နယ်အားလုံး၌မွေးရည်ဆေးမှုများရဲတပ်ဖွဲ့မှဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။